2500ဟာတော့မရှိတာဘူးထင်တာပဲ။အုံခွက်။ကဲနောက်ဆုံးပိတ်ကြည့်မယ်ကွာ။ဟုတ်တယ်နောက်တစ်ခါရအောင်မလား။ Okay ။ဘလို့3000ကျော်ပါရဲ့နောက်တစ်ခါလဲ။အာမုတ်လေးဒီမှာတပွဲလေး3000ရှိမှာပေါ့။ယေးဘာမီနူးလေးလည်းပြောအောင်တော့ဘာပုံလဲပုံကြည့်ပြီးရော။ယေးယေးဘာကြီးဘလို့လဲချင်းနေ။ကျော်ပါပြီ။3000ကျော်ပါပြီ။ဘယ်နာကတော့1900 1900 9500ဟုတ်6500ဟာအမြကျော်တယ်ဘာလို့ဆိုတော့9500ကို5000ထပ်ပေါင်းတာဆိုတော့အဲ့ဒါကျော်တယ်3000ကျော်ရယ်4000ဆိုတော့12000 6000ပေါင်းတော့18000 18000ကို3500ပေါင်းတော့အောက်ကြတနာပါ2500 2500ကို4500ပေါင်းတော့3000 Okay လွတ်တယ်ဒီဟုတ်တာပြောဦးနော်ဟမ်ကျွန်တော်မကြုံတော့ဘူး။ဘယ်မကြုံဘူးလား။အဲ့ညစ်ပတ်တယ်။ဒါကပေါင်းပြပေးသွားရလေ။6000ရဲ့4000ပေါင်းတော့12000 12000ရဲ့6000ပေါင်းတော့18000 18000ကို3500ပေါင်းတော့21500 4000ပေါင်းတော့3000လေ။အဲ3000ကျော်တာ3000ကျော်တာကျွန်တော်တယောက်ပဲကျော်ပြီးတော့သူတို့တယောက်မကျော်ဘူး။အဲ့တော့တောင်းပြွားရကိုသူပြောကတော့နေတယ်။ကောင်းတယ်လေ။ဟော။အဲ့ဒါသူအရှိန်ကြီးနေတာ။တဒါဒါလာပဲနော်။ဘာလဲဘယ်လိုလဲပြင်အောင်။ဖားမှုလေးရှိသွားပေါ့။အိုး။အိုးဖိုက်တင်းဖိုက်တင်းယောက်ျား။ဖိုက်တင်း